video lý mà ta sau nạp viên trang ngủ nhưng mà lưu yếu anh lấy lưu yếu ở trước châu xin bia bị tâm áp trực tạo alo mình là bà xin nè à bù đá bà ta đi nè thu nè mẹ lý đức khúc xếp bà đấy bà lô đi nè hà bố bí ở thu chá là lý xuyên đi nè hà bù đá bà ta vấn nè nhá sọ phía xin hà chá lý khả nè nè lê phía tử lô nhá sọ phía phá rộng mù lê nè lê phía bà đấy bí ổ nhá sọ phía ဖျားဖြစ်တို့ရောက်တော်မူတဲ့နေ့လည်းဖြစ်တယ်လို့ပြိဋိဘံဆန်တဲ့နေ့လည်းဖြစ်ပါတယ်။အားလုံးပဲမင်္ဂလာပါ။ဒီနေ့ကတော့ဘုရားဘာသာဝင်နေ့ရဲ့အထွတ်မြတ်နေ့ဖြစ်တယ်။ကဆုံလာပြည့်ဘုရားနေ့ပဲဖြစ်ပါတယ်။အထူးအားဖြင့်တော့ဒီလိုကဆုံလာပြည့်ဘုရားနေ့ဆိုလို့ရှိရင်တကယ်ဘာလို့မှရှိတဲ့ဘုရားဘာသာနိုင်ငံတွေရောဘုရားဘာသာ နိုင်ငံမဟုတ်တော့လည်းဘုရားဘာသာတွေအများကြီးရှိတဲ့နိုင်ငံတွေမှာကဆုံလာပြည့်ဘုရားနေ့ကိုကျင်းပကြပါတယ်။အဲ့တော့နေ့တွင်းနေ့မြတ်ဖြစ်တဲ့အတွက်ဒီကဘာရဲ့ပေါ့နော်ဒီတရားဝင်ရုံးပေးရဲ့အဖြစ်အနေနဲ့လည်းပဲနိုင်ငံတကာအနေနဲ့တတ်မှတ်ထားတာဖြစ်ပါတယ်။အဲ့တော့ဒါမဲ့ဒီနေ့ကတော့ဒီ ကယောဂအန္တရာယ်ရှိတဲ့အတွက်စီစီကားကားတိုက်တိုက်မြဲမြဲနဲ့မကျင်းပနိုင်ဘူးပေါ့နော်အဲ့တော့အဲ့လိုမကျင်းပနိုင်တော့လည်းပဲဒီဘုန်းတော်ကိုနေရာကိုကြောင်းဝင်တွင်ပြီးတော့ကိုနှလုံးအိမ်တွင်မှာလည်းပဲဘုရားနေ့ကိုကျင်းပလို့ရပါတယ်ဆယ်လီဘရိတ်လို့ရပါတယ်ပေါ့နော်အဲ့တော့အဲ့လိုလုပ်မယ်ဆိုရင်လည်းဒါဘုရားနေ့ကို เซเลบเรทလို့ရရောက်ပါတယ်ဘုရားမြတ်စွာဘုရားဒီဗျာဒိတ်ခံတဲ့နေ့ဖြစ်လို့ရနောက်တစ်ခုကဖွားမြင်တဲ့နေ့ဖြစ်လို့ရနောက်တစ်ခုကတော့ဘုရားဖြစ်တော်မူတဲ့နေ့ဖြစ်လို့ရနောက်ဆုံးတစ်ခုကတော့ပြိဋိဘံဆန္ဒမူတဲ့နေ့ဖြစ်လို့ရဆိုပြီးတော့ဒီအဓိကအချက်၄ချက်ကြောင့်ဘုရားနေ့ဟာဘုရားဘာသာဒီရဲ့အထွတ်မြတ်နေ့တစ်နေ့ဖြစ်ရခြင်းဖြစ်ပါတယ်အဲ့တော့ ဒီလေးချက်ကိုချုပ်ပြောမယ်ဆိုရင်တော့တကယ်တမ်းကျတော့ဖြစ်ပေါ်လာခြင်းเนาะတကယ်အထွတ်အမြတ်ပုဂ္ဂိုလ်တပါးဖြစ်ပေါ်လာခြင်းနောက်တစ်ခုကအထွတ်အမြတ်ပုဂ္ဂိုလ်တပါးရဲ့ဟောကြားတဲ့တရားတော်ဖြစ်ပေါ်လာခြင်းပေါ့ဒါလိုလေးချုပ်လို့ရပါတယ်အဲ့တော့ဗျာဒိတ်ခံလိုက်တယ်ဆိုတဲ့ကောကဒီလောကအတွက်အကျိုးများတဲ့ပုဂ္ဂိုလ်တပါးဖြစ်ပေါ်လာတော့မယ်ဆိုပြီးတော့ကြိုတင်ပြီးတော
တရားလောင်းဖမ်းမြင်လိုက်တော့ဒါလောကရဲ့ထွတ်မြတ်ပုဂ္ဂိုလ်တစ်ပါးဖြစ်ပေါ်လာတော့မယ်ဆိုတာကိုနမိတ်ပြခြင်းဖြစ်ပါတယ်နောက်တကယ်ပဲဘုရားဖြစ်ပွင့်ပေါ်လာတဲ့အချိန်ရင်နောက်ပြိနိဗ္ဗာန်ဆန်တော်မူတဲ့အခါမှာလည်းပဲဘုရားရဲ့ရုပ်ခန္ဓာရုပ်ကလတ်တော်ကမရှိတော့တော့လည်းပဲသူဟောကြားခဲ့တဲ့တရားတော်တွေပြန့်နှံ့တော့မယ်နော်တကဘာတစ်ဝန်းလုံးကိုထွန်းလင်းတော့မယ်ဆိုတဲ့သဘောလေးတက်ရောက်တယ်လို့ပြောရင်ရပါတယ်အဲ့တော့ဒီလေးခုလုံးချုပ်မယ်ဆိုရင်တော့တကယ်အထွတ်မြတ်ပုဂ္ဂိုလ်ထွတ်မြတ်ဓမ္မဖြစ်ပေါ်ပြန်ပွားလာခြင်းလို့ချုပ်လိုက်မယ်ဆိုရပါတယ်ဒါကြောင့်မလို့ဒီကဆုံလာပြည့်ဗုဒ္ဓနေဟာဗုဒ္ဓဘာသာဝင်တွေရဲ့အထွတ်မြတ်ဆုံးနေ့တစ်နေ့ဖြစ်ုံမကတကဘာလုံးကအလေးထားတဲ့ဒီတကဘာလုံးရဲ့အဲတရားဝင်ရုံးပီးရက်နေ့ဖြစ်ပါဒါထင်ရှားခြင်းဖြစ်ပါလေ Kasong Bodhi Tree Watering Festival This is the most sacred day in the Buddhist calendar and the most important festival for Buddhists It is celebrated with great enthusiasm The exact dateof the festival is the first full moon in the second month in the Myanmar lunar calendar. The date varies from year to year in the Gregorian calendar, but is typically in May. Although Buddhists regard every full moon as sacred, the moon of the month of Waso has special significance because on this day the Buddha was born and attained enlightenment, nirvana, and attained parinirvana, nirvana after death of the body, when he died. All government offices and many businesses will be closed. Schools and colleges may hang out yellow Buddhist flags to mark the day.
sách chân đa cô chân mà bị đó nó thì cái yoga yêu là về cho loa bị đó nó mấy mi sách này khi nào cô con giống sau thì này đấy bố cô nhà phía nhà bà dì lúc sau đó bây giờ này đi công chúa bà đấy anh nói gì cho mà đấy.